ရန်ကုန်မြို့မှာလျှက်စစ်မီတာကားရဲ့အရင်ကထက်ထက်ဝက်နေပါမြင့်တက်သွားတဲ့အတွက်ဒေသခံတွေအခက်အခဲတွေဖြစ်နေတယ်လို့ရန်ကုန်မြို့ခံတွေစီကနေသိရပါဗျ။ရန်ကုန်မှာလျှက်စစ်မီကိုအချိန်ပိုင်းနဲ့သာရရှိနေပေမဲ့စစ်ကောင်စီကအိမ်3မီတာအတွက်အရင်ကတယူနစ်ကိုအများဆုံးကြက်125ကနေအခုခါမှာတော့ကြက်300အထိလုပ်ငန်းသုံးတွေအတွက်အများဆုံးကြက်180ကနေအခုခါမှာတော့ကြက်900အထိတိုးမြင့်ထားတယ်လို့စက်တင်ဘာလမှာကြေညာခဲ့ပါဗျ။မီးလာတဲ့အချိန်ထမင်းအိုးတဲတာဟင်းချက်တာမီးထွန်းတာနဲ့တခါတလေတီဗီကြည့်တာလောက်ကို4000ဒီပါကျပြီးမီးမလာတဲ့အချိန်မှာချက်ရတဲ့မီးသွေးဘိုးကလည်းကုန်သေးတယ်လို့အင်းစိန်မြို့နယ်မှာနေထိုင်သူတယောက်ကလည်းပြောပါရယ်မီတာကားတွေတုံးမြင့်ပေးဆောင်နေရတဲ့အတွက်ရန်ကုန်မြို့ခံပြည်သူတွေအနေနဲ့အထွေထွေအသုံးစရိတ်တွေ short ချကမီတာကားတွေပေးဆောင်နေရတယ်လို့မြို့ခံတွေကပြောကြပါရယ်အခုလိုမီတာကဈေးနှုန်းတွေမြင့်တက်တာကိုမီတာအဟောင်းတွေမှာမသိတာပဲ digital မီတာတွေမှာသာဈေးပိုတက်လာတယ်လို့ရန်ကုန်မြို့ခံတွေကပြောပါရယ်စစ်ကောင်စီရဲ့လျှက်စစ်ဌာနကတော့လျှက်စစ်ဓာတ်အားပုံမထုတ်လုပ်ဖြန့်ဖြူးရေးအတွက်ဆောင်ရွက်ရမှာထုတ်လုပ်မှုကုန်ကျစရိတ်တွေမြင့်မားလာတဲ့အတွက်မီတာကတွေတိုးကောက်ရတယ်လို့အကြောင်းပြထားပါရှင်